နားဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါ။နာမည်ကြီးသတင်းမီဒီယာတွေဖြစ်ပါရဲ့နဲ့အဖွားဖြစ်သူရဲ့ information တွေတလွင်ရှိသားနေတဲ့အပေါ်ဒဲယုံမိတယ်လို့အစိုးရမမအေးရဲ့မြင့်ဖြစ်သူဖွင့်ရတဲ့အကြောင်းကိုဖော်ပြပေးပါမယ်။အစိုးရမမအေးရဲ့မြင့်ဖြစ်သူကတော့အခုလိုမီဒီယာတွေကိုပြောပြလာခဲ့ပါတယ်။ဖော်ဖော်အစိုးရမမအေးရဲ့သတင်းတွေတင်တာမှာ information တွေလွှဲနေတာအများကြီးတွေ့ရတယ်။မြန်မာရောကမ္ဘာမှာပါနာမည်ကြီးနေတဲ့သတင်းမီဒီယာတွေဖြစ်ပါရဲ့နဲ့တိကျတဲ့သတင်းရင်းမြစ်ကိုလည်းမရှာသတင်းအတိအကျလည်းမယုံတက်ရှိထင်ရှားရှိနေတဲ့မိသားစုဝင်တွေကိုလည်းမမေးပဲနောက်ဆုံးသူထုတ်ထားတဲ့စာအုပ်တွေမှာအချက်လက်တွေအတိအကျပါရက်သားနဲ့ဖတ်တောင်မကြည့်ပဲ follower တွေ viewer တွေတိုးဖို့လောက်ပဲ attention ရှာနေတဲ့မီဒီယာတချို့နဲ့လူတချို့ကိုဒဲယုံမိတယ်လေ့လာပါဖတ်ပါမှတ်သားပါမသိရင်မေးပါဆိုပြီးတော့တုံ့ပြန်လာခဲ့တာဖြစ်ပါတယ်ကန်ရွေအစိုးရကြီးမမအေးကတော့ဇန်နဝါရီလ10ရက်နေ့ကအမေရိကန်အရှေ့ဘက်ကန်ယူရန်စံတော်ချိန်ညနေ 6:28 မိနစ်မြန်မာစံတော်ချိန်ဇန်နဝါရီလ9ရက်နေ့မနက် 9:58 မိနစ်အသက်82နှစ်အရွယ်မှာလူချင်းရောဂါနဲ့ကွယ်လွန်သွားပါတယ်။ဖောက်ကင်နှင်းစရာကြီးဦးရီမိခင်အစိုးရများများတန်လို့ခေါ်တဲ့ဒေါ်သန်းနှစ်တို့က1942ခုနှစ်ဇူလိုင်လ26ရက်နေ့မှာမမအေးကိုမွေးဖွားခဲ့ပြီးတော့မွေးချိန်3ရက်ရှိပါတယ်။မိဘနှစ်ပါးနဲ့အတူတူဇက်ခုံတွေပေါ်ကြည်ပြင်းခဲ့သူဖြစ်တာကြောင့်လည်းငယ်စဉ်ကဂီတနဲ့အကျွမ်းတဝင်ရှိခဲ့သူပါ။ဆန်နဂိန်နရီပချင်းကိုအခါခါကြားပြီးတဲ့နောက်အစိုးရဖြစ်ချင်လာမိတဲ့အကြောင်းမမအေးကပြောခဲ့မှုပါတယ်။ဆောရမမအေးဟာငယ်စဉ်ကလေးကဆရာကြီးစိန်ဝေရန်၊ရွှေတိုင်အင်း၊ရွှေပြည်အင်းစာအုပ်ပါတန်တို့စီမှာဂီတပညာတွေစီမှုခဲ့တော့ပါရဲတီဟာကိုတန်းအောင်ကမမအေးဆိုတဲ့အမည်ကိုပေးပြီးတဲ့နောက်ရဲတီဟာအဖွဲ့မှာတချင်းနေစတင်သိဆုံးခဲ့ပါတယ်1955ခုနှစ်မှာတော့မမအေးဆိုပြီးတော့နာမည်တဟုန်တို့ကြော်ကြားလာစေတဲ့တခြင်းကတော့တက်ထန်ပေါ်မှာကစားမယ်ဆိုတဲ့တခြင်းပါဒီတခြင်းကိုတော့မအုပ်ခါကရေးသားပြီးတော့လင်းခေလူရင်ကတန်းစင်ထဲခဲ့ပါတယ်ဒေါ်မမအေးဟာမေကွက်ကိုရှာရောင်နောက်စရုံပါတရေချစ်ခွင့်မြင်ရလို့ဖြင့်တခြားထင်ရှားကြော်ကြတဲ့ဂန်ရွေတချင်းမောင်များစွာကိုတည်ဆူခဲ့ပါတယ်တချင်းပေါင်ထောင်ထဲချီကိုလည်းတည်ဆူတန်သွင်းခဲ့ပါတယ်မြားချုံတန်းသူ့ကိုမှချစ်သည်မန်ဒါလီစတဲ့ရုပ်ရှင်တွေမှာလည်းပါဝင်သူဆောင်ခဲ့မှုပါတယ်1998ခုနှစ်မှာအင်္ဂလန်ကနေတက်ဆင်အမေရိကန်ပြည်ထောင်စုကိုရောက်ရှိလာပြီးကွယ်လွန်တဲ့အချိန်ထိအင်ဒီယားနာပြည်နယ်ဖော့ဝေးမြို့မှာနေထိုင်ရင်းနဲ့ဘာသာရေးမြမအတိုင်းဝိုင်းအရေးတွေမှာပါဝင်ကူညီဆောင်ရွက်ခဲ့ပါတယ်။ပြည်ပမှာရောက်ရှိနေထိုင်ခြင်းအချိန်ပင်မှာမြမဂီတထွန်းကားဖို့အတွက်လည်းအခမဲ့သင်တန်းတွေပို့ချသင်ပြပေးခဲ့ပါတယ်။ကွယ်လွန်တဲ့အချိန်မှာရန်ကုန်မြို့နယ်သမီးတော်အေးအေးလွင်ဦးလို့ခေါ်တဲ့မိချို့တာအုပ်တင်လွင်အင်းမြေပွင့်တဲ့ဟန်ပွင့်ဖို့ကဟိတ်တန်အေးပွင့်ဖြူမြစ်ကလိုဝီရှိတာတို့ကြံရခဲ့ပါတယ်ရဲလဲဆုံးသောတရားနာကိုတော့အမှတ်16စကောဝါလန်တကုံမျိုးနယ်ရန်ကုန်ရွှေရုမင်္ဂလာခန်းမကြီးမေကွန်တီဗီတကနိကာယရွှေရုငွေရုကျောင်းတော်ကြီးမှာလာမယ့်ဇန်နဝါရီလ15ရက်နေ့တနင်္လာနေ့မှာမနက်7နာရီကနေ12နာရီအထိရဲလဲဆွမ်းကျွေးတရားတော်နာပြုလုပ်သွားမယ်လို့ကျန်းရေးသူမိသားစုကဖိတ်ကြားထားတာလည်းတွေ့ရပါတယ်။ဒီနေ့မှာတော့ပင်လုံမျိုးမစင်အတွင်းကရွှေဆိုင်မှာဓားမြတိုက်မှုဖြစ်ပေါ်တဲ့အကြောင်းကိုဖော်ပြပေးပါမယ်။ရှမ်းပြည်နယ်တောင်ပိုင်းပင်လုံမျိုးမစင်အတွင်းမှာရှိတဲ့ရွှေဆိုင်ဒီဇိုင်းကိုလက်နက်သမားတွေကဓားမြတိုက်မှုထပ်မံဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပြကြေညာသိရပါတယ်။ဒီနေ့နေ့နဲ့12နာရီကျော်အချိန်မှာတော့မျိုးမစင်အတွင်းမှာရှိတဲ့ကိုကြောင်စင်မက်ခင်ဦးရွှေဆိုင်ကိုလက်နက်သမားတွေကဓားမြတိုက်ခဲ့တာကြောင့်ရွှေလက်စွန့်နဲ့ဆွဲကြုံသုံးချက်မှကြုံပါတော့ခဲ့လို့သိရပါတယ်။မျက်နှာအုပ်ထားတဲ့အမျိုးသားတယောက်ကဓားမြတိုက်သွားတာလို့ပြောတယ်။ဓားမြကလက်နက်လဲပါတော့ဆိုင်ရှင်ဘက်ကလည်းဘာမှမလုပ်ရဲဘူးလေ။ဓားမြလာတိုက်တဲ့အချိန်မှာဆိုင်ရှင်မျိုးသားတို့မရှိဘူး။သူ့ရဲ့မျိုးသမီးတွေဆိုင်ထဲမှာကြံခဲ့တဲ့အချိန်တိုက်သွားတာ။သူ့ရဲ့ဆိုင်ကစေအတွင်းဘက်မှာလူမှုပြက်ခတ်သွားတာမျိုးတော့မရှိဘူးလို့ပင်လုံမျိုးကမျိုးသမီးတို့ကဆိုပါတယ်။ပင်လုံမျိုးဟာညာဘက်တင်မကတော့ပဲနဲ့နေ့လည်နေခင်မှာပေါ်ပေါ်တဲတဲ့ဓားမြတိုက်မှုတွေဖြစ်လာတာကြောင့်မျိုးကနေဟာပုံမှန်ထိတ်လန့်နေကြရပါတယ်။ဒီနေ့မှာထပ်မံပြောင်းသွားတဲ့ဓားမြတိုက်မှုကြောင့်တချို့ဈေးတွေဟာဆိုင်ကိုဆက်မခွင့်ကြတော့ဘဲနဲ့ဆိုင်ပိတ်သိမ်းလိုက်ကြရတယ်လို့ဆိုပါတယ်။ဆက်ဖွဲ့လည်းမရောရတော့ဘူးပေါ့အကုန်လုံးကကြောက်နေကြရတာအရင်တမှုကမပြီးသေးဘူးအခုထပ်ဖြစ်ပြန်ပြီလေပင်လုံမျိုးဟာကောင်းရောင်းကောင်းဝယ်လွတ်စားနေတဲ့ပြည်သူတော်မှာဘာမှမလုံခြုံတော့ဘူးကြတော့ပင်လုံမျိုးမှနေထိုင်သူတွေကဆိုပါတယ်ဆက်လက်ပြီးတော့2030ပြည့်ပြီးရင်တရုတ်က9နိုင်ငံကွဲထွက်လိမ့်မယ်လို့နာမည်ကြီးနှက်ကပ်ပေရပညာရှင်ဟော့ကိန်းထုတ်တဲ့အကြောင်းကိုဖော်ပြပေးပါမယ်။နာမည်ကြီးနှက်ကပ်ပေရပညာရှင် PVR နာရာဆင်ဟာရောင်ကတော့2030ပြည့်နှစ်ပြီးရင်တော့တရုတ်နိုင်ငံဟာပြိုကွဲလိမ့်မယ်လို့ဟော့ကိန်းထုတ်လိုက်ပါတယ်။၎င်းဟာကုဝေးရောဂါကပ်ဆိုးမှုနဲ့အနည်းဆက်ဆုံးမှန်ကန်အောင်ဟော့ကိန်းထုတ်ပေးနိုင်ခဲ့သူဖြစ်ပြီးတရုတ်ရဲ့ပြိုကွဲမှုဟာဆိုဗီယက်ပြည်ထောင်စုပြိုကွဲတော့ကလို့ဖြစ်လာလိမ့်မယ်လို့၎င်းကအသိပေးပါတယ်။1980ပြည့်နှစ်တွင်မှဆိုဗီယက်ပြည်ထောင်စုကြီးပြိုကွဲခဲ့တဲ့လို့နောက်အလှည့်ကျလာမဲ့နိုင်ငံကတရုတ်ဖြစ်မယ်လို့
PBR Nara Sinharao ga ye ye tin tin hwa kai thau lai bi a nei song a chin ne ta yauk ha 2034 naw ku shao yin nai ngan 5 ko law kwe thwet bi phit ni lein me do a ti pe tha ba de pi tu re ye a nyat do da thwet mu ri ha thwet paw la chin ne a du တရုတ်နိုင်ငံမှာတော်လှန်ရေးတွေဖြစ်ပေါ်လာဖို့ရှိနေပြီ2034ခုနှစ်ရောက်ရင်တော့တရုတ်နိုင်ငံဟာအီကန်မိုးချကြဆုံးသွားလိမ့်မယ်လို့၎င်းကသူ့ရဲ့ဟောကိန်းမှာထည့်သွင်းပြောကြားခဲ့ပါတယ်။ဆက်လက်ပြီးတော့လူသားတသန်းမှာတယောက်ပဲပါနိုင်တော့တဲ့ရှားပါသွေးမျိုးစားပြီးသွေးအုပ်စုတွေတရုတ်မှာရှာတွေ့တဲ့အကြောင်းကိုပြောပြပေးပါမယ်။တရုတ်နိုင်ငံအရှေ့တောင်ပိုင်းဂျိုင်းဆုပြည်နယ်မှာအရန်ကုန်ရှားပါလုံးနဲ့ပြီးသွေးမျိုးစားကိုရှာဖွေတွေ့ရှိခဲ့တယ်လို့တရုတ်သတင်းမီဒီယာတွေကရေးသားဖော်ပြနေကြပြီလို့ဖြစ်ပါတယ်။ဆိုင်စုပ်ပြည်နယ်ကဆေးဘက်ဆိုင်ရာလုပ်ငန်းတွေဟာပြည်သွေးမျိုးစားကိုရှာဖွေတွေ့ရှိလိုက်တာဖြစ်ပြီးဒိုင်နိုဆော့သွေး၊ပန်ဒါသွေးတို့နာမည်ပေးထားတဲ့သွေးအုပ်စုတွေထပ်ပေါ်ပြီးတော့ရှာပါတဲ့သွေးမျိုးစားဖြစ်တယ်လို့လက်တလုံးမှာသိရပါတယ်။အခုရှာဖွေတွေ့ရှိမှုမှာရှာပါသွေးအမျိုးစားရှာဖွေတွေ့ရှိမှုအပိုင်းမှာသမိုင်းပတ်တန်းသက်တင်ရမယ်ဖြစ်ရလို့ဆိုပါတယ်။ပန်ဒါသွေးတို့လူများကအလွယ်လူခွန်ကြတဲ့Rises negative သွေးမျိုးစားကတော့တရုတ်နိုင်ငံရဲ့လူမျိုးရေးထဲမှာ 3.4% ခန့်လုံးသာရှိတဲ့ရှာပါသွေးအုပ်စုတွေဖြစ်ပြီးပါရာဘွန်ပေဖီနိုတိုက်ဖြစ်တဲ့ဒိုင်နိုဆောသွေးအုပ်စုကတော့လူတစ်သောင်းမှတစ်ယောက်လူတစ်သိန်းမှတစ်ယောက်ပဲပါရှိတဲ့ရှာပါသွေးအုပ်စုလို့သိရပါတယ်။အခုတွေ့ရှိတဲ့ပြည်သွေးမျိုးစားကတော့လူတစ်သန်းမှတစ်ယောက်တောင်တွေ့မှုခက်ခဲတဲ့ရှာပါသွေးမျိုးစားဖြစ်ပြီးတရုတ်နိုင်ငံမှာရှာတွေ့ပြီးဖြစ်တဲ့ပြည်သွေးအုပ်စုတွေနဲ့လုံးဝပွဲပြားတဲ့မျိုးပစ္စည်းလက္ခဏာတွေပါဝင်နေတဲ့ပြည်သွေးမျိုးစားတွေဖြစ်တယ်လို့ဆိုပါတယ်။တရုတ်နိုင်ငံမှာအခုမတိုင်ခင်ကပြည်သွေးပိုင်ရှင်ကိုရှာတွေ့ထားပြီးအခုတယောက်ကတော့ဆယ်ယောက်မှပြည်သွေးပိုင်ရှင်ဖြစ်ခဲ့ပါတယ်။လက်ရှိတွေ့ပြီးသားပြည်သွေးအုပ်စုစနစ်ထဲမှာတော့ဖီနိုတိုက်မှာမျိုးရှိပြီးတော့အဲ့ဒါလေးကတော့ P1 P2 P1K P2 K နဲ့ P2 ဖြစ်ကြပါတယ်။ဒီနေ့မှာတော့နာမည်ကြီးဆယ်လီတဦးဖြစ်တဲ့အငိတ်မေသမီးဘိုးမဖန်ဆီးခံရတဲ့အကြောင်းကိုဖော်ပြပေးပါမယ်။လူမှုကွန်ရက်နဲ့တက်တော့မှာနာမည်ကြီးဆယ်လီတဦးဖြစ်တဲ့ကြောက်ဘရာမျိုးကအငိတ်မေသမီးဘိုးမကိုတော့စစ်တပ်နဲ့ရဲတွေကဖမ်းဆီးလိုက်တယ်လို့ဒေသခံတွေကစီကသိရပါတယ်။မန်လေးတိုင်းကြောက်ဘရာမျိုးနဲ့ကွက်သိပ်ရပ်ကွက်မှာနေထိုင်တဲ့အငိတ်မေသမီးဘိုးမကိုတဲ့နယ်ရှယ်တွေကဖန်ဆီးပြီးတော့ဇန်နဝါရီလ၄ရက်ကပုံမှန်905ကကြေးနဲ့အမှုဖွင့်လိုက်တယ်လို့ဒေတာကန်တူကဆိုပါတယ်။သူ့ရဲ့တက်တော့အကောင့်ကနေတင်ထားတဲ့ဗီဒီယိုကိုစစ်တပ်ကစော်ထားတယ်ဆိုပြီးဖန်ခိုင်းတာ။တရက်နေ့ကလေးကဖန်ဖို့ပြောနေတာ၃ရက်နေ့မှဖန်ပြီးတော့၄ရက်နေ့မှ905ကကြေးနဲ့အမှုဖွင့်လိုက်တာလို့ဆိုပါတယ်။တော်ရောင်းမြို့မှာနေတဲ့အငိတ်မေသမီးဘုံမကိုတော့မြို့နယ်ရဲတပ်ဖွဲ့ကဇန်နဝါရီလ၃ရက်မှာစစ်ဆေးရမှာ။တက်တဲ့ပေးတွေကအမှုဖွင့်ဖို့ဖိအားပေးခဲ့တာကြောင့်၄ရက်နေ့မှပဲ905ကကြေးနဲ့အမှုဖွင့်လိုက်ရတယ်လို့အုတ်ချုပ်ရည်နယ်ဒီဆက်သူကဆိုပါတယ်။အချင်းချင်းမနာလိုလိုတိုက်ခတ်ရာကနေသတင်းပေးတွေပါလာတဲ့အစီအစဉ်မှာဖြစ်ပုံနဲ့တစ်တော့မှာတင်ထားတာကြပြီဖြစ်တဲ့တိုက်ပွဲခေါ်တန်းတခြင်းနဲ့အမှုဖွင့်လိုက်တဲ့တက်ကပါဖိအားပေးလို့တွေ့ရမှုကအမှုဖွင့်ပေးလိုက်တာလို့ဆိုပါတယ်။လက်တော်မှာအငိတ်မေတ္တိပူမာလို့ခေါ်တဲ့မမမအောင်ကိုတော့ကြောက်ဘရောင်မျိုးမှရေစံကပအမှတ်3မြေဆောင်2020နဲ့ပုံမှန်905ကကြေးနဲ့အမှုဖွင့်လက်ထားတယ်လို့သိရပါတယ်။ဆက်လက်ပြီးတော့ရန်ကုန်မန္တလေးအမြန်လမ်းမှာပုံတင်ကားတွေပါမောင်းနေတဲ့အတွက်ရင်တိုင်းမှုဖြစ်ပေါ်တဲ့အကြောင်းကိုဖော်ပြပေးပါမယ်။ရန်ကုန်မန္တလေးအမြန်လမ်းမှာကြီးပေါ်မှာကုန်တင်ရင်တွဲကားတွေမောင်းနေတဲ့အတွက်ရင်တိုင်းမှုတွေဖြစ်ပေါ်နေပြီးတရိတ်တာမောင်းနေကြဖို့လူမှုကွန်ရက်အသင်းတွေကတရိတ်ပေးမှုတွေလုပ်ဆောင်နေတယ်လို့ပရဟိတအဖွဲ့အစည်းထံကသိရပါတယ်။ဇန်နဝါရီလ၄ရက်ကပဲခူးတိုင်းကြောက်ကားမြို့နယ်ချင်းညိုကြရှိရန်ကုန်မန္တလေးလမ်းဟောင်းပေါ်မှာရှိတဲ့ကညိုကွင်းတရာကွင်းချောင်းတရာမိုင်းခွဲဖြက်စီခံရပြီးအမြန်လမ်းပေါ်ကုန်ကအများပြားဖြတ်တန်းသွားလာနေတဲ့အတွက်ရင်တိုက်မှုတွေမဖြစ်ပေါ်စေဖို့အခုလိုသတိပေးမှုတွေလုပ်ဆောင်နေတာလို့သိရပါတယ်။နေပြည်တော်ကပရိဒအဖွဲ့တာဝန်ရှိသူကတော့ပုံမှန်ဒီလမ်းမကြီးပေါ်မှာကရင်တိုက်မှုမကြကားလားဆိုသလိုဖြစ်နေတာအခုလိုကုန်ကားတွေပါတက်မောင်းတော့အနေမဖြစ်ရအောင်အသေးကားတွေနဲ့လမ်းတစ်ပတ်တစ်ဖက်မှာထိုးထားရတယ်။ဒီနေ့လည်းရင်တိုက်မှုနှစ်ကြိမ်လောက်ဖြစ်တဲ့ရင်းရဲနယ်ကင်းရှင်းမှုအတွက်ပြည်လုံးလျှော့မောင်းဆဲခြင်းတွေလို့ဆိုပါတယ်။ကုန်တင်ရတွဲကစီပေါ်စာကားကြီးတွေဆက်နက်ပြီးနဲ့6ကြီးကားတွေအမြန်လမ်းပေါ်မှာမောင်းနေသွားလာနေတဲ့အတွက်တက်မှတ်ထားတဲ့ကီလို100အောက်မောင်းနေကြဖို့လူမှုကွန်ရက်အသင်းတွေကလမ်းမကြီးပြည့်ပတ်ချမ်းမှာလူနာတင်ရတွေကိုထားရှိထားတယ်လို့သိရပါတယ်။ကုန်တင်ရမောင်းကိုဆိုကြီးကကညော့ကွင်းတရာပြက်စီနေတော့အမြန်လမ်းကပဲတက်မောင်းရတာမနေ့ပိုင်းလောက်တည်းကအဲ့ဒီတရာပြက်များတော့ညနေဘက်မှာအမြန်လမ်းကဖြတ်လို့ရတယ်ဆိုလို့မောင်းကြတာကျွမြွနဲ့လုံချိုရေးတောင်းရှိတဲ့သူတွေနဲ့ရေထဲရဲတွေကဖြတ်တန်းခွင့်ပြုလာမှလို့ဆိုပါတယ်။အမြန်လမ်းမှာကျင်းကျုံကျင်းတဲ့အတွက်လမ်းလေပိုင်းကအဓိကထားပြီးတော့မောင်းနေကြရပါပြီ။ကုန်တင်ရင်ဒီဖြတ်တန်းမောင်းနေမှုကြောင့်ဇန်နဝါရီလ5ရက်ဒီနေ့အထိရင်တိုင်းမှု၈ချိန်တည်းနဲ့ရှိခဲ့ပြီးဆက်လက်ဦးထိခိုက်ဒဏ်ရာရရှိခဲ့ကလူလေးကိုပွေလို့ခဲ့ပါတယ်။ဒီနေ့မှာတော့တိုင်းတောင်းချင်နေနေသွားတဲ့သူနဲ့ပတ်သက်ပြီးတော့အမားကျဲသူတင်ဆောင်ဝင်းကျော်ကိုမစင်မဆိုင်ဆွဲမထဲချဖို့တတိပေးလာတဲ့နီးစက်ကျော်ကြောင့်ကိုဖော်ပြပေးပါမယ်။တင်ဆောင်တင်ဆောင်ဝင်းကျော်ကတော့မြမပြည့်ရဲ့နာမည်ကြီးမင်းတပည့်တလက်ဖြစ်ပြီးတော့လက်ရှိမှာသူမရဲ့အကြောင်းအရာတွေကြောင့်ပြည်သက်တင်တဲ့မိသားစုနေနဲ့ပါဝေးကွာတဲ့နေရာတစ်ခုစီမှာရောက်ရှိနေတာဖြစ်ပါတယ်။
အားလုံးလက်ဝီယာကိုရောက်ရှိနေတဲ့သူတို့လက်ရှိမှာဘယ်လိုပြဿနာအရှုံးရှိမှမရှိနိုင်တဲ့တင်ဆောင်မှုကြောင့်လက်ရှိမှာတော့ဒူဘိုင်းကငွေလင်းသွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မစီမဆိုင်မဲနဲ့နာမည်အထက်ခံရတာဖြစ်ပါတယ်။ဒူဘိုင်းကအေဂျင့်မြန်မာလူမျိုးခွေးပုံဝီယာကိုမြန်မာနိုင်ငံသားတွေကိုအလုရှာပေးမယ်ဆိုတဲ့အကြောင်းအရာနဲ့ရောတခြားဒူဘိုင်းမှာရှိနေတဲ့ဒူရစီကပါငွေတွေကိုလိမ့်နေထပ်ပြီးနေတာဖြစ်ပြီးတရားဝေချော်အနေနဲ့ဘာမှကိုပတ်သက်ခြင်းမရှိပါဘူးနဲ့နာမည်တက်ခံရတာဖြစ်ပါတယ်။ဒီကြောင်ရံနဲ့ပတ်သက်ပြီးတော့တင်ဆောင်ဝင်ကျော်ရဲ့မော်လေးဖြစ်တဲ့ညဆက်ကျော်ကအထန်ရှင်ပြီး UAE နိုင်ငံဒူဘိုင်းမြို့မှာဖြစ်ပေါ်နေတဲ့ကွေးပုံဝင်ရံပုံနဲ့ပတ်သက်ပြီးမျက်နှာတဲ့သူတွေနဲ့တစုံတစ်ခုသက်ဆိုင်တဲ့သူတွေဟာကွေးပုံဝင်ရံပုံနဲ့သာသက်ဆိုင်ကြတာဖြစ်တယ်။ဒါကြောင့်ကျွန်တော်ညဆက်ကျော်နဲ့လုံးဝသက်ဆိုင်ခြင်းမရှိတဲ့လို့ကျွန်တော်ရဲ့မိသားစုဖြစ်သူကျွန်တော်အမမတ်တင်ဆောင်ဝင်ကျော်နဲ့လုံးဝသက်ဆိုင်ခြင်းမရှိပါဘူး။ကျွန်တော်ကိုယ်တိုင်နဲ့ကွေးပုံဝင်ရံပုံနဲ့ပတ်သက်ပြီးမျက်နှာသူတစ်ယောက်ဖြစ်တယ်လို့အခုတစ်ခါမှလည်းကျွန်တော်ရဲ့ကုန်သိခါပါအငင်းငယ်ချိပါနေရဲ့ post တွေမှတ်ချက်တွေအငင်းငယ်တွေးရှိနေရတာကြောင့်ဒီ post ကိုတင်ရခြင်းဖြစ်ပါတယ်။ဒါကြောင့်ဒူဘိုင်းမြို့မှာနေထိုင်တဲ့မြန်မာနိုင်ငံသားတွေအနေနဲ့ကျွန်တော်ဒီစက်ကြောင်နဲ့ပတ်သက်ပြီးတစုံတရာထိခိုက်နေနာခဲ့ခြင်းကျွန်တော်ကြောင့်ပြဿနာတစုံတရာဖြစ်ပေါ်ခဲ့ခြင်းများရှိခဲ့ရင်ကျွန်တော်ဒီစက်ကြောင်ချက်ပေါက်မှာမဟုတ်0963963963ကိုလူချင်းနဲ့ချင်းဆိုင်တိုင်းရဲ့ပြည့်ရှင်းနိုင်တဲ့ကြောင့်နောက်အောင်ပြဿနာတစုံတရာဖြစ်ခဲ့တယ်ရှိတော့ကျွန်တော်ညီဆက်ကျော်သာတောင်းရှိသူဖြစ်ပြီးကျွန်တော်မိသားစုဖြစ်တဲ့ကျွန်တော်ရဲ့အမမတ်တင်ဆောင်ဝင်းကျော်ရဲ့အမိကိုထဲ့သွင်းအတော်မပြေဘူးမြေတောင်ချက်ခံပါတယ်ဆိုပြီးဖော်ပြပေးပါရစေ။နောက်အောင်ကျွန်တော်မိသားစုဖြစ်သူမတ်တင်ဆောင်ဝင်းကျော်နာမည်ကိုထဲ့သွင်းအတော်ပြုခြင်းကျွန်တော်ညီဆက်ကျော်နာမည်ကိုကိုသိန်းခါညွှန်းလန်းစီတဲ့ရည်ရွယ်ချက်နဲ့မှတ်မှတ်မကန်ပို့တဲ့ရည်သားတာတွေရှိခဲ့ရင်လည်းထဲ့သွင်းရည်သားအတော်ပြုသူဟာဖြစ်လာတဲ့ပြဿနာလုံးစုံကိုတောင်းယူဖြေရှင်းရမှာဖြစ်ပြီးကျွန်တော်ဘက်ကလုံးဝတညာမှာမဟုတ်တဲ့အကြောင်းသတိပေးလာခဲ့ပါရစေ။ဒီတော့စာပထမဆုံးနဲ့နောက်ဆုံးသတိပေးတာဖြစ်တယ်လို့ကျွန်တော်အနေနဲ့လုံးဝသိညာမှာမဟုတ်တဲ့ကြောင့်ထပ်မံသတိပေးရပါတယ်။စကားတစ်ခုပြောဖို့စာတစ်ကြောင်းရှင်းလိုက်ဖို့ကသိရွယ်ပူပါတယ်။ကိုယ့်ရဲ့အပြောဆိုအရေးသားတဲ့ကြောင့်သူတစ်ပါးရဲ့သိခါမထိခိုက်ပါစေနဲ့။နှုတ်ကြောင့်တင်နှုတ်ကြောင့်ရောဆိုတဲ့စကားပုံလေးတောင်ရှိပါတယ်။အားလုံးပဲလူချင်းဝင်တဲ့ညီအောင်မိထိုင်နိုင်ကြပါစေဆိုပြီးတော့သူ့ရဲ့ Facebook စာမျက်နှာမှာပြပြပေးပါတယ်။ဒီစာမေးချော်ရဲ့မော်လင်းဖြစ်တဲ့ရင်းဆက်ကျော်ကလက်ရှိဒူဘိုင်းမှာနေထိုင်ပြီးတော့အလုပ်ကိုင်ရှာဖွေပေးတဲ့အေဂျင့်လုပ်ကိုင်ကြီးရောလို့ငွေလည်လည်သွားသူနဲ့ပတ်သက်ပြီးရင်းဆက်ကျော်ကိုလည်းတက်ဆိုင်နေဆိုပြီးတော့ပုတ်ခတ်ကြတယ်လို့ရင်းဆက်ကျော်ရဲ့အမတင်စားဝင်းကျော်မှလည်းနာမည်ရမြင့်မြင့်ဖြစ်တာမျိုးလူတွေကမစီမဆိုင်ဆွဲထွက်ကြတာဖြစ်ပါတယ်။